တရားထိုင်နေထိုင်နေတာပဲထိုင်နေမယ်လို့ဒါကိုဟိုနေပေါ့အတွင်ထဲမှာတော့ကိုပြဿနာနဲ့ကိုဖြစ်နေကြတာထိုင်နေခါကျတော့ရုပ်ဝိန္ဒရီကညင်ပြင်မယ်လို့အတွင်ထဲမှာတော့ဒီစိတ်မလွတ်တဲ့လုံကြတော့လေဒီစိတ်မှာညှိပြီးတော့ခံစားနေရဒီတုတ်တဲ့ဒီဆိုးတဲ့လူကြတော့အိန္ဒြေပူညင်နေတယ်အိန္ဒြေညင်လေအဲ့ဒီရုပ်ပြာအတွင်ထဲမှာပို့ပြီးတော့စိတ်ကိုမလွတ်တမ်းရှုပါနေပဲဒီအိန္ဒြေပြက်နေတဲ့ယောဂီကြတော့သူဒီခံစားပြင်မဲ့လို့အိန္ဒြေပြက်ပြင်မဲ့လို့ခံစားရတယ်သူကဒီရုပ်အိန္ဒြေညင်တဲ့သူလောက်မဆိုးရုပ်အိန္ဒြေညင်လေပို့ဆိုးလေပဲဥစဉ်တော့ဒီပဲတရားအထုတ်တဲ့ယောဂီတွေကရုပ်အိန္ဒြေညင်လို့ရှိရင်ဒီစိတ်ကိုတစ်ချက်အလစ်ပေးလို့မရတစ်ချက်အလစ်ပေးရင်တစ်ချက်ဟိုနဲ့လွတ်သွားတဲ့အတွက်တတိကိုဒါလိုက်စိတ်စိတ်လေးကတ်ထားသွားတတိကိုစိတ်နိုင်တဲ့လောက်စိတ်စိတ်လေးကတ်ထားသွားမှာအဲ့တတိလွတ်သွားတာနဲ့ငြိမ်ရင်ငြိမ်တဲ့အထဲရောက်သွားချုပ်ရင်ချုပ်တဲ့အထဲရောက်သွားအဲ့ဒီငြိမ်တဲ့အထဲချုပ်တဲ့အထဲကနေပြန်ထွက်နိုင်မှာအဲ့ကြတော့လေဒီဘဝင်ကိုရောက်ပြီးတော့ဒီစိတ်ပိုင်းကိုပြန်ရှုနိုင်မှာဒီစိတ်ပိုင်းရှုနိုင်တဲ့ယောဂီကြတော့ဒီစိတ်ကိုအလုံးမခံနိုင်တော့ကိုယ်စိတ်ကိုသိတဲ့ယောဂီတွေကြတော့ကိုယ်စိတ်ရဲ့ဖြစ်စဉ်သိလာသိလာတဲ့အခါကျတော့ကိုယ်စိတ်ကိုစစ်ကြည့်တယ်ကိုယ်စိတ်ကောင်းတဲ့စိတ်ဘယ်နှလုံးရှိတယ်လဲစစ်ကြည့်ရောဥစဉ်တို့ကြည့်တယ်ကိုယ်စိတ်ကိုကောင်းတဲ့စိတ်ဘယ်နှစိတ်ရှိလဲကြည့်တစ်စိတ်မှမတွေ့ဘူးကောင်းတဲ့စိတ်တစ်စိတ်တည်းရှိမလားလို့ကြည့်ဘာဖြစ်လို့ကောင်းတဲ့စိတ်ဘာဖြစ်လို့တစ်စိတ်တည်းမရှိတာလဲလို့ပြန်ကြည့်တဲ့အခါကျတော့ဦးသိန်းတို့စာတိတရရဲ့ဒီစိတ်ကအမားနဲ့စလာတာဟုတ်ဒီရောက်သွားသူမွေးလာတော့ကဒီစိတ်တွေပါမလားလူလောကတွေရောက်လာတော့ကသင်လို့သိလာတယ်မိဘတွေကသင်လို့သိလာတဲ့စိတ်ရဲ့သူကအမားစိတ်အဲ့ဒီအမားစိတ်ကိုကြာလာတော့အမှန်ထင်ပြီးတော့နေနေကြတယ်အဲ့ဒီအမားစိတ်တွေကိုပြန်မြင်အောင်ရှုပါတယ်ဦးသိန်းတို့လည်းတရားအထုတ်ရင်အမှန်တွေ့ရဆိုတော့အမှန်ကိုရှာခဲ့တာပဲငါတရားထုတ်ရင်ချမ်းသာရရမယ်ဒီအမှန်တွေတွေ့မယ်ဆိုပြီးတော့အားထုတ်ခဲ့တကယ်တော့ပြန်တွေ့တာကြတော့အမှန်မတွေ့ဘူးအမားတွေကြီးပဲတွေ့တယ်ချမ်းသာတာတွေ့သလားဆိုတော့ချမ်းသာတာမတွေ့ဘူးဆင်းရဲတာပဲတွေ့တယ်အဲချမ်းသာတယ်လို့ပြောတာဒီဆင်းရဲဒုက္ခတွေပေါ့အခုခံစားရတဲ့ဆင်းရဲဒုက္ခလွတ်မြောက်သွားတဲ့နေရာကိုချမ်းသာတယ်လို့ပြောတာချမ်းသာတာဒီမရှိဘူးအဲ့ဒီလွတ်မြောက်တဲ့နေရာအဲ့လုံရောက်တဲ့နေရာကိုချမ်းသာတယ်လို့ပြောတော့ဥစဉ်တော့အဲ့ချမ်းသာတယ်ဆိုတဲ့အယူပြန်မိပြန်အဲ့ဒီနေရာလေးမှာလွတ်တဲ့နေရာလေးမှာသွားပြီးတော့ခံစားနေတယ်အဲ့ဒီခံစားလို့လွတ်လဲလွတ်သွားတော့ဒီဒုက္ခတွေပဲပြန်ရောက်လာတယ်အဲ့ဒုက္ခတွေရောက်လိုက်ဒီလွတ်တဲ့နေရာလေးပြန်ရောက်သွားလိုက်အဲ့လွတ်တဲ့နေရာရောက်ခဲ့တဲ့ခံကြတော့လေအဲ့လွတ်တဲ့နေရာကိုကြာကြာလေးဒီမျက်မှောက်ပြုတ်နိုင်ပေါ့ဉာဏ်နဲ့မျက်မှောက်မပြုတ်နိုင်ရင်ပြန်လွတ်ထွက်သွားပြန်တော့အခုတော့တရားကျင့်တဲ့ယောဂီတွေကိုဦးဇင်းတို့ကဒီစိတ်ပေါ်အတွင်းထဲကစိတ်တွေပဲပြပေးရတယ်ယောဂီတွေကစိတ်တွေကိုပယ်ပေးတယ်ဒီအခုချုပ်ရင်ချုပ်တဲ့ယောဂီတွေကိုချုပ်တဲ့စိတ်တွေကိုပယ်ပြီးတော့သူ့ထက်လွတ်တဲ့နေရာထပ်ပို့ပေးငြိမ်တဲ့ယောဂီတွေကိုလည်းအဲ့ငြိမ်စိတ်ကိုပို့ပေးရတာပဲထုတ်ပြီးတော့ဆွဲထုတ်ပြီးတော့သူ့ထက်လွတ်တဲ့နေရာကိုပြန်ပြီးတော့ပို့ပေးပို့ပေးပြီမဲ့လို့ယောဂီတွေကအဲ့ဒီမှာနေတာကြာနေပြီလို့ချုပ်ရင်ချုပ်တဲ့အထက်မှာအနေကြတဲ့ယောဂီတွေကြတော့မထွက်ဘူးဦးစင်းတို့တရားဘလောက်ပြောပြောပျော်တုံးလေးသာအဲရှူဆိုရှူလိုက်တာပဲရှူရင်းရှူရင်းနဲ့အချက်20အစိတ်လောက်ဆိုအဲ့ဒီချုပ်တဲ့အထက်ကိုပြန်ရောက်သွားတယ်တချို့ကြတော့လေဒီဆွဲထုတ်လို့ပါသွားတဲ့ယောဂီကြတော့လေဒါလွတ်မြောက်သွားတာပဲလွတ်မြောက်အောင်လေယောဂီတွေဘက်ကတရားတင်ပြီးတော့ကြိုးစားပြီးတော့အားထုတ်ပါမယ်ဦးသိန်းတို့ကတရားသတိပေးဖို့ပဲရတယ်အဲ့ဒီကိုရောက်တဲ့နေရာနဲ့လွတ်မြောက်အောင်တရားနဲ့ယုံထွက်ဖို့ကယောဂီတွေဘက်ကတောင်းဦးသိန်းတို့ဆွဲထုတ်လို့မရသေးတော့လေဦးသိန်းတို့လည်းဒီလိုပဲပြစ်ထားပေးရတာပဲဘာဖြစ်လဲဆိုတော့မပြစ်ထားလို့လေသူကဒီနေရာနဲ့ထွက်ဖို့မထွက်သေးဘူးအဲ့မထွက်သေးတဲ့အတွက်လည်းထားရပေးရသေးတယ်။မထားလဲသူကသူနေနေတာဟုတ်။ဦးစင်းတို့ဆွဲထုတ်လို့ထွက်သွားတဲ့စိတ်ထွက်သွားတဲ့ယောဂီတယောက်ကလေအဲ့ဒီနေရာပြန်နေ
ရနေပြီမဲ့လို့နေလို့မရတော့ဒီလိုပုံစံမျိုးအခုလိုငိမ့်တဲ့နေရငိမ့်နေချုပ်တယ်ပြန်ဖြစ်တယ်အဲ့ငိမ့်နေချုပ်တယ်ပြန်ဖြစ်တာဒီနောက်တနေရအစ်စ်မှာထပြီးတော့ပြန်ပြီးတော့ငိမ့်နေတာပြန်ပြီးတော့ချုပ်နေတာအရင်နောက်ကငိမ့်တဲ့နေရချုပ်တဲ့နေရမဟုတ်တော့ပါဘူးအဲ့ဒါတွေကိုယောဂီတွေမသိတဲ့ခါကျတော့အဲ့ဒီအရင်နေရဝယ်ပြန်ပြီးတော့ရောက်တယ်ထင်နေတယ်ဦးစင်းတို့လည်းထင်ခဲ့တာပေါ့ဆရာတော်ပြရတဲ့ခါကျတော့ချုပ်ဝင်အဲ့ဒီချုပ်တာလေးကိုပဲအဲ့နေရတပန်နဲ့နေနေရတဲ့ထင်နေတယ်အပြစ်တက်ကြတော့မဟုတ်ဘူးဦးစင်းတို့ဆိုဒီဟိုရောက်လာတဲ့ယောဂီတွေဆိုဒီစိတ်ကြဲပဲဦးစင်းတို့ပြန်ပြီးတော့ဖြတ်ထုတ်ပေးနေတယ်ဖြတ်ထုတ်ပေးတဲ့ခါကျတော့ဦးစင်းရဲ့အဲဟောတဲ့ခါကျတော့လေတိတ်တော့မဟုတ်တော့ပြောတာလေတိတ်မှပြောတတ်တဲ့ခါကျတော့ဆရာတော်ပြန်ပြန်သင်ပေးရတယ်။ဘာဖြစ်လို့သင်ပေးရလဲဆိုတော့အပြောမှမတတ်တာဘူး။ဥစဉ်နားလည်တယ်လို့ဥစဉ်သိတယ်လို့ပြောပလိုက်တယ်။ပြောတဲ့ခါကျတော့ယောဂိတဲ့လာတယ်။လာတဲ့ခါကျတော့ဒီတရားအထုတ်ကိုလာကြတယ်။လာတဲ့ခါကျတော့ဒီယောဂိတွေရဲ့ပါလာတဲ့ဥစ္စာကိုဖြတ်ထုတ်ဝေးနေရတာဘူး။ဒီစိတ်တွေပြောင်းဝေးနေရတယ်။အဲ့ဒီစိတ်တွေပြောင်းခေါ်ရတာကိုဦးစင်းကပြောင်းခွန်သွားတယ်လို့မပြောတော့အဲယောဂီတွေကတော့သေလာတာပဲစိတ်တွေသေလာတယ်ဒီငြိမ်တဲ့စိတ်တွေချုပ်တဲ့စိတ်တွေမိန်တဲ့စိတ်တွေသေလာတယ်ဒီရောက်တော့ဦးစင်းကအဖြတ်သမားဖြစ်နေထိုင်ဖြတ်ပြီးနေရတာပဲအဲ့ဒီတော့ဆရာတော်ပြောတယ်အဲ့ဒီလိုမပြောနဲ့စိတ်တွေကိုပြောင်းပေးတယ်ပြင်ပေးတယ်ပြောဆိုတော့ဦးစင်းကစိတ်တွေအဲပြင်ပေးရတယ်အခုယောဂီတွေစိတ်တွေကိုပြင်ပေးတယ်ပြောရတယ်ဦးစင်းသိရတာမဟုတ်ဘူးဒီပါလာတဲ့ဥစ္စာတွေအကုန်ဖြတ်ထုတ်ပြီးနေရတယ်အဲ့ဖြတ်ထုတ်ပြီးတော့မှနောက်လွတ်တဲ့နေရာကိုထရသွားတာဟုတ်အဲ့လွတ်တဲ့နေရာထရသွားတော့မှအရင်နောက်ကဒီချုပ်တဲ့ငိမ့်တဲ့နေရာလေးမှချမ်းသာတာထက်နောက်တဲ့နေရာရောက်သွားရင်ပို့ပြီးတော့ချမ်းသာသွားတယ်အဲ့လိုချမ်းသာအောင်လဲလွတ်မြောက်အောင်လဲတစ်ဆင့်လေးဆင့်လေးကျင့်ရတာဟုတ်တစ်ဆင့်နဲ့တစ်ဆင့်ညှိတဲ့မြောက်ကြိုးစားပြီးတော့အားထုတ်ရတယ်အဲ့လဲဆိုတော့ဦးစင်းတို့ဒီဟိုဆရာတဲ့မှာဟိုနေဖတ်တဲ့ခါဖတ်တာပေါ့ဇာပိုက်လေးတော့ပဲအဲ့လိုပေါ့ဟိုလမ်းပေးပါတဲ့လမ်းပေးမှာတောင်းစားတဲ့ဒီတောင်းစားတယောက်တောင်းစားနေတယ်တောင်းစားတဲ့ခါကျတော့ဒီတထင်းတယောက်ကမြင်တယ်မြင်တဲ့ခါကျတော့ဒီတောင်းစားတဲ့ဘဝကလွတ်အောင်လို့သူကဲတင်မယ်ပေါ့ကဲတင်မယ်ဆိုပြီးတော့သွားပြီးတော့မေးတယ်ဟိုသူ့ကိုပတ်စံပြီးရင်ဘာလုပ်မလဲပေါ့မေးတဲ့ခါကျတော့တရံစားကိုသွားမေးတယ်အခုတည်းအခုနေဒီပတ်စံဒီသိန်း50လောက်ရှိရင်ဘာလုပ်မလဲဆိုတော့ဘာလုပ်မလဲတဲ့တတိယမေးတဲ့ခါကျတော့တရံစားကပြောတယ်တဲ့ဟိုဆိုင်ကယ်ဝယ်စီးလိုက်မယ်ဆိုင်ကယ်ဝယ်ပြီးတော့ဆိုင်ကယ်နဲ့ရှောက်ပြီးတော့တောင်းမယ်ပေါ့တောင်းစားမယ်အဲတောင်းစားမယ်ဆိုတော့ဒါပဲအဲ့လိုတောင်းစားမယ်လို့ပြောတော့တတိယဩဒီပတ်စံနေသေးလို့သူဒါဟိုစီးပွားရေးမလုပ်သေးတာပဲစီးပွားရေးလုပ်လို့မရသေးလို့သူစီးပွားရေးလုပ်ဖို့မပါသေးတာပဲအဲ့ဒါနဲ့နောက်ထပ်အဲ့ဒါဆိုရင်တဲ့ဒီသိန်းဟိုနေပေးမယ်ကသိန်းတရာပေးမယ်အဲ့သိန်းတရာရရင်ဘာလုပ်မလဲဆိုတော့အဲတယ်လီဖုန်းဝယ်ပဲတယ်လီဖုန်းဝယ်ပြီးတော့တယ်လီဖုန်းနဲ့တောင်းမယ်ရှောက်တောင်းကြရမလို့တော့အဲသူ့ရဲ့ဟိုစိတ်ကူကဒီတောင်းဖို့ကနေလည်းမလုပ်ဘူးနောက်တစ်ခါအဲ့ဒါနဲ့အရင်ဒီနေသိလို့ပေါ့အရင်ဒီနေသိလို့တဲ့နေသိလို့ဒါသူစီးပွားရေးလုပ်စားလို့မရသေးလို့ဖြစ်ရမယ်အဲ့ဒါနဲ့ထပ်ပြီးတော့တတိယထပ်ပြီးတော့တိုးပြင်းမယ်ပေါ့စိတ်တူစိတ်ကူတယ်အမှန်မှန်လဲတတိယသူ့ကိုဒီဘဝလွတ်အောင်မှပေါ့စိတ်ရှိပြီးတော့မေးတာသူ့ရဲ့ရည်ရွယ်ချက်ကိုသိချင်တော့မေးရခါကျတော့ဒီသိန်းတရားနေမလောက်တော့သိန်း150ပြီးမယ်ဆိုတော့သိန်း150အခုနေ350ရှိရင်ဘာလုပ်မလဲဆိုတော့ကားဝယ်စီးမယ်တဲ့ကားဝယ်ပြီးတော့ဒီကားနဲ့ဟိုလေကားနဲ့ရှောက်ပြီးတော့တောင်းဝယ်ပေါ့အဲတောင်းဝယ်ဆိုတော့ဟောတတိယတစ်ခါပြန်စဉ်းစားတယ်တဲ့ဟောငါပြီးတာအရင်ဒီနေသေးလို့သူမလုပ်တာဖြစ်မယ်ပေါ့အဲ့ဒါနဲ့ဒီ350ကနေပြီးတော့3500ပြီးမယ်တဲ့3500ရှိရင်တဲ့အခုလက်ထဲမှာ3500ရှိရင်မင်းဘာလုပ်မလဲသိန်း900ရှိလို့ရှိရင်အခုရှိတဲ့1900အကုန်လုံးနင်ထုတ်ပြီးသူတယောက်ဝန်းတောင်းဝင်တယ်။အဲ့တော့တတိယပြောတယ်။ဟဲ့ဒီကောင်ငါဘယ်တော့မှဒီတောင်းစားတဲ့ဘဝကလွတ်မှာမဟုတ်ဘူး။မင်းကမတောင်းစားတော့ဆိုပြီးထားခဲ့တော့တယ်။အခုလည်းဘယ်လိုဆိုတော့ဥစဉ်ပြောချင်တာတရားကျင့်တဲ့ယောဂီတွေလေ
ကိုနေတဲ့နေရာလေးကနေဥစဉ်တော့ခွာထုတ်ပေးတာပဲအဲ့ဒီခွာထုတ်ပေးလို့မရတော့လေအဲသူ့ကန်တဲ့သူကထားရပေးရတာပဲအဲ့ဒီနေရာလေးမှာပဲနေပလိုက်စီနောက်ဘယ်လိုဆိုတော့ဆွဲထုတ်လို့ရတယ်အချိန်ကြာမှာပဲဆွဲထုတ်ပေးရဟိုကတော့ဥပမာပေါ့အဲ့တော့ဖတ်ပြီးတော့ဥစဉ်ဘယ်လိုဆိုသဘောကျတယ်ဟိုကလည်းဆိုကိုယ်ကိုပြောနေတာဟိုဥစဉ်တို့တရားအားထုတ်တာရှိရတော့ဟိုဥစဉ်တို့တရားအားထုတ်တဲ့ခါကျတော့ဆရာတော့ဆွဲထုတ်ပေးတယ်စိတ်တွေဘလောက်ပဲဆွဲထုတ်ဆွဲထုတ်ဆွဲထုတ်လို့မရတော့လေဒီတိုင်းပဲဟိုနေထားထားပြလိုက်ရတာပဲကိုနေရာလေးမှာပေါ့ကိုပြုတ်တက်ကအဲဘယ်သူပြုတ်ဟိုမိမိမို့ကိုကိုကံကိုဖန်ကြည့်တော့လေအဲ့ဒီကိုပြုတ်တဲ့ကံမှာပဲဥစဉ်တော့ကံအတိုင်းတိုင်းပဲလွတ်ချပြလိုက်ရတော့ဆွဲတင်လုံးဝမရတော့ဘူးခုနကတော့တတိယလေသူမမို့တထောင်ကဘလို့မမလို့မရဘူးတော်တည်တောင်းစားတာပဲတောင်းစားတဲ့ဘဝကပဲသူကမတက်ချင်တော့တတိလည်းမမပဲနဲ့ဟိုထားရခဲ့တယ်လို့အခုတရားကျင့်တဲ့ယောဂီတွေလည်းမိမိတို့ဒီပါလာခဲ့တဲ့အယူတွေအစွဲတွေကိုဥစဉ်တော့ပြင်သွားပေးတာပဲပြင်ပေးပေမဲ့လို့ဒီပြင်လို့ရတဲ့သူလည်းရတယ်မရတဲ့သူကြတော့လည်းဥစဉ်တော့ဒီလိုပဲထားရပေးပြီးတော့နောက်တစ်ရှိပြင်လေဒါပြင်ယူသွားတာပဲဒီတထိုင်နဲ့မရရင်နောက်တစ်ထိုင်နောက်တစ်ထိုင်နဲ့မရရင်နောက်ထပ်တစ်ထိုင်ပေါ့တထိုင်မရတထိုင်ရအောင်လို့လည်းဥစဉ်တော့လည်းဒါစေုံဆွဲထုတ်ရပါပြီပဲဖြုတ်ကြတော့လဲဆွဲထုတ်ပြီးပါတယ်အခုတက်ကြည့်သူကဟိုမှာအနေကြလာတော့ဦးစင်းတို့ဒီကဘလောက်ပဲဆွဲထုတ်ဆွဲထုတ်အဲ့ဒီနေရာကိုထွက်လို့မရတယ်ထွက်လို့မရတဲ့ယောဂီကလည်းဦးစင်းတို့ဒီကပြောတယ်လို့ကြိုးစားပြီးတော့ဒီနေရာနေရအောင်ထွက်ပြီးပါကျန်တဲ့ယောဂီတွေလည်းရတဲ့ယောဂီတွေလည်းအရှိကိုဆက်ပြီးတော့သွားလို့ရအောင်လို့ဦးစင်းတို့ဒီကလမ်းကြောင်းပေးတယ်လို့ကိုယ်နဲ့တိုက်ဆိုင်တဲ့ဟိုနေလမ်းကြောင်းကနေပေါ့ရှုသွားပေါ့ဒီရုပ်ဝင်သဘောပေါက်တဲ့သူကရုပ်ဝင်ရှုနာမ်ဝင်သဘောပေါက်တဲ့သူကနာမ်ဘက်ကရှုဓာတ်ကိုသဘောပေါက်တဲ့သူကဓာတ်ဘက်ကရှုခန္ဓာ၅ပါးကိုသဘောပေါက်တဲ့ယောဂီကြတော့လေခန္ဓာ၅ပါးကိုရှုဥစဉ်တော့တော့ဒီကနေဖြတ်ပြီးတော့ပြောသွားပေးတာပဲအဲ့တော့မိမိတို့လည်းကြိုးစားပြီးတော့အားထုတ်ရင်ဒီစခန်းမှာဒါရကြမှာကြီးပဲအဲ့ဒါကိုအချိန်က15မိနစ်ပြည်ကံပေးရနေဆိုဒါမိနစ်20လောက်အချိန်ကဥပပဲပါသွားပြီအချိန်ကအချိန်နည်းတဲ့ကြတဲ့အဲ့တော့အာလုံလောက်ချီနမောတတ္တသုံးကြီးဆိုကြရအောင်